ခါတော့ကမြို့ကြီးတစ်မြို့မှာမောင်ညံဆိုတဲ့လူတစ်ယောက်ရှိတယ်သူကနာမည်နဲ့လိုက်အောင်တော်တော်လေးညံကောင်းပြီး idea အသစ်တွေအမြဲရှိနေတတ်တဲ့သူဒါပေမဲ့သူ့မှာထူးဆန်းတဲ့စိတ်မမှန်ခြင်းရှိတယ်အဲ့ဒါကတော့ရောက်တဲ့နေရာဖြစ်နေတဲ့လက်ရှိအခြေအနေကိုမြင်အောင်မကြည့်ပဲမရောက်လာသေးတဲ့အနာဂတ်ကိုပဲအမြဲမြင်နေတတ်တာပါမောင်ညာစီးပွားရေးတစ်ခုစလုပ်မယ်ဆိုတိုင်းအမြဲတမ်းကြီးကြီးကျယ်ကျယ်တွေပဲစဉ်းစားတယ်စီစံလေးဒီဇိုင်းစဖွင့်မယ်ဆိုရင်တော့မဖွင့်ခင်မှာပဲငါဆိုင်ကတစ်ခါပါလုံးမှနာမည်ကြီးလာရင်ဘယ်လိုလုပ်မလဲဆိုတဲ့စိတ်ကူးရင်တွေနဲ့ပဲအချိန်ကုန်နေတတ်တဲ့သူတနေ့တော့မောင်ညင်ဟာအဖိုးတန်နဲ့ဂျရနာတစ်တာတစ်လုံးကိုတောနယ်ထဲမှာသွားရှာဖို့အခွင့်အရေးတစ်ခုရခဲ့တယ်အဲ့ဒါကတော့ဂျရနာရှိတဲ့နေရာကိုညွှန်ပြတဲ့မှန်ပြောင်းတစ်ခုကသူ့စီကိုရောက်လာတယ်မှန်ပြောင်းတွေကနေဂျရနာရှိမဲ့နေရာကိုသူစတင်ပြီးလမ်းလျှောက်သွားတော့တာပေါ့မောင်ညင်ဟာမြေပြင်ကိုမကြည့်ပဲမှန်ပြောင်းကြီးနဲ့အဝေးကဂျရနာတစ်တာရှိမဲ့တောင်ကုန်းကိုပဲစိုက်ကြည့်ပြီးသူ့စိတ်ထဲမှာယတနာတွေရလာရင်ဘာလုပ်မယ်ဘယ်လိုချမ်းသာမယ်ဘယ်လိုသုံးဖြုတ်မယ်စသဖြင့်စိတ်ကူးတွေနဲ့ရှင်မူးနေတာပေါ့လမ်းသာလျှောက်နေတဲ့ခြေထောက်အောက်မှာခလုတ်တက်မိတဲ့ကြောက်ခဲတွေကြောက်တွေစူးတွေခလုတ်တွေကိုတတိမထားမိဘူးမစင်ကျင်ဘူးစိတ်ကူးရင်ပြီးလမ်းသာလျှောက်နေတော့မောင်ညံဟာယတနာတစ်တာစီကိုမရောက်ခင်မှာပဲကျွန်းကြီးတစ်ခုတည်းကိုပြုတ်ကျသွားပါလိရောယတနာလေးမရသလိုပါလာတဲ့အစားအသောက်တွေကလည်းဆုံးရှုံးပြီးအိမ်ကိုတော့မပြန်နိုင်မေကျွန်းကြီးထဲမှာပဲစသိမ်းသွားတဲ့ညံကောင်းနေစိတ်ကူးရင်တော့ကောင်းနေဆိုပြီးမြဲလှုပ်တဲ့လှုပ်ထိုက်တဲ့အလုပ်ပေါ်စိတ်မရောက်ပဲစိတ်ကူးတာရင်းနေမယ်ဆိုရင်တော့ကို့အတွက်အောင်မြင်မဲ့လမ်းကြောင်းဝင်ငွေရမဲ့လမ်းကြောင်းဟာလေကို့ရှိမှနေမယ်အမြဲလွဲချော်နေမှာပါစိတ်ကူးနဲ့လက်တွေကခွဲခြားသိရမယ့်အရာပါငွေဆိုတာမျိုးကစိတ်ကူးထဲမှာပဲမဟုတ်ပဲလက်တွေ့ကြကြအကောင့်ထဲပေါ်မှသာရရှိနိုင်တာမျိုးပါစိတ်ကူးတာရင်းနေမယ်ဆိုရင်တော့အခွင့်အရေးဆိုတဲ့ခလုတ်ကိုတိုက်မိရင်တော့မှလဲကျသွားတာပဲအဖက်တင်နေမှာပါဝေးကိုသာမျှော်ကြည့်မယ်အနာဂတ်ကိုသာမျှော်ကြည့်နေမယ်ဆိုရင်တော့ကိုယ့်ရဲ့နီးမှာရှိတဲ့ရွှေတင်းကိုလည်းကြော်နှင်းမိသွားမှာပါစိတ်မမှန်ဘူးဆိုတာယူသွတ်တာကိုပဲဆိုလိုတာမဟုတ်ပါဘူးဟုတ်နေတဲ့အလုပ်ပေါ်မှာစိတ်မကဲပဲဟိုရောက်ဒီရောက်ဖြစ်နေတာလေပုံမှန်နဲ့စိတ်ထားမဟုတ်ဘူးဆိုတဲ့ psychology လေးကိုမျှဝေရင်ပုံမြင်လေးကိုနှီးကုန်းချုပ်လိုက်ပါတယ် psychology နဲ့ပတ်သက်တဲ့အကြောင်းအရာလေးတွေစိတ်ဝင်စားဖွယ်အကြောင်းအရာလေးတွေကိုဘုံသူတာမျှဝေပေးနေတဲ့ကျမရဲ့အကောင့်လေးကို like and follow လုပ်ဖို့လည်းမမေ့နဲ့နော်